16ချိန်မြောက်တာမန်တနင်္ဂနွေနေ့မှာယေရှုဖျားရှင်ကပေါင်းပင်များပုံဥပမာနဲ့ဆုံးမတွင်တင်ပါတယ်။ပေါင်းပင်များပုံဥပမာမှာဂျုံစပားကင်းတဲ့နိုင်တော်မျိုးစေ့ကိုရန်သူကလာကျဲသွားတယ်လို့ယေရှုဖျားရှင်မိန့်တော်မူတယ်။အဲ့ဒီအခါဂျုံစပားနဲ့ပေါင်းပင်များအတူပေါက်လာတယ်။ဘုရားသခင်ရဲ့လက်ခွဲမှာဂျုံစပားပင်များနဲ့ပေါင်းပင်များအတူပေါက်နေတယ်။ထိုနည်းတူစွာပဲအဖွဲအစည်းများမှာဂျုံစပားပင်နဲ့ပေါင်းပင်တွေရောနေတယ်။မိသားစုများမှာလည်းဂျုံစပားပင်နဲ့ပေါင်းပင်တွေရောနေတယ်။သာသနာတော်ကြီးမှာလည်းဂျုံစပားပင်နဲ့ပေါင်းပင်များရောနေပါတယ်။ဒီပုံဥပမာကတရားနာပရိသတ်အတွက်သာမကတမန်တော်ကြီးများအတွက်ရည်ညွှန်းနေတယ်။ကျွန်တော်တို့မိသားစုအတွက်ရည်ညွှန်းနေတယ်။ကျွန်တော်တို့အတိုင်းအဝိုင်းအတွက်ရည်ညွှန်းနေပါတယ်။တမန်တော်ကြီးများထဲမှာဂျုံစပားပင်နဲ့ပေါင်းပင်များရောနေခဲ့ပါတယ်။ဥပမာအားဖြင့်ကိုရောရှင်ကိုအံ့နိုင်ခဲ့တဲ့ယူဒာအစ္စကာရီယိုကိုရောရှင်ကိုညှင်းပယ်ခဲ့တဲ့ရှင်ပေထရုကိုရောရှင်ကိုယုံမားတန်တရားဖြစ်ခဲ့တဲ့ရှင်သောမတ်စ်ကိုရောရှင်ရဲ့တကိုးအာဏာကိုလွယ်မားစွာလက်ခံခဲ့ကြတဲ့ရှင်ယာကုပ်နဲ့ရှင်ယောဟန်တို့မိအကိုများရှိကြတယ်။တကယ်တကယ်ကြတော့နောက်ဆုံးမှာယူဒာအစ္စကာရီယိုတယောက်သာပျက်စီးခြင်းသို့ရောက်ခဲ့ပါတယ်။ရှိနေတဲ့အားနည်းချက်ကိုပြုပြင်ပြောင်းလဲနိုင်လိုက်တဲ့အခါကောင်းတဲ့အသီးအပွင့်ကိုပေါများစွာရရှိနိုင်တယ်ဆိုတာတွေ့ရပါတယ်။နောက်ထပ်တွေ့ရတဲ့တစ်ချက်ကတော့စိတ်ရှည်ခြင်းပဲဖြစ်ပါတယ်။အစီကံတွေကပေါင်းပင်များကိုစုသိမ့်ခြင်းနဲ့ဒါပေမဲ့လဲပိုင်ရှင်ကအလိုမရှိဘူး။ဘာလို့လဲဆိုတော့ဂျုံစပားပင်များကိုပါရောသိမ့်မိမှာစိုးရိမ်လို့ဖြစ်ပါတယ်။ဒါကြောင့်နောက်ဆုံးအချိန်ထိစောင့်စီခဲ့တယ်။မိမိအတိုင်းဝိုင်းမိမိမိသားစုမှာဂျုံစပားပင်နဲ့ပေါင်းပင်များရောပေါက်နေတဲ့အခါစိတ်ရှည်ရပါမယ်။မကောင်းမှုအစားကောင်းမှုကိုပြုချိန်ဆခြင်းအစားကောင်းကြီးမင်္ဂလာပေးဝေဖန်မဲ့အစားချီးမွမ်းမဆိုင်သလိုနေမဲ့အစားကူညီပေးအမုန်းပွားမဲ့အစားမြတ်တာပြမကြေမချမ်းဖြစ်နေမဲ့အစားခွင့်လွတ်တည်ခံလိန်ညာမဲ့အစားအမှန်တရားကိုဝန်ခံဟန်ဆောင်နေမဲ့အစားတည်ကြည်ကြဖို့ဘုရားသခင်အလိုရှိပါတယ်မိမိအတိုင်းဝိုင်းမိမိမိသားစုမှာဂျုံစပားပင်နဲ့ပေါင်းပင်များရောပေါက်နေတဲ့အခါရှက်စရာမဟုတ်ဘူးအားငယ်စရာမဟုတ်ဘူးမကောင်းမှုပြုသူများကိုကောင်းမှုနဲ့တုံ့ပြန်နိုင်ခြင်းဟာရွေးချယ်ခံရတဲ့သူတို့အတွက်ပို၍ပြည့်စုံတဲ့ဘဝကိုတက်လှမ်းနိုင်ဖို့အခွင့်အလမ်းပဲဖြစ်ပါတယ်လောကလေကွင်းမှာဂျုံစပားပင်နဲ့ပေါင်းပင်များရောနေတယ်ဆုံးခန်းတိုင်အောင်စိတ်ရှည်တည်ခံပါတူးနဲ့တူးစီရင်ရမဟုတ်ဘူးတူးနဲ့တူးကူညီရန်သာဖြစ်ပါလေ။တင်တို့အားလုံးကိုဖျားသခင်ကောင်းကြီးပေးပါစေ။